မိတော်ဆန်းသူကြီးလမ်းကြောင်းပိတ်ဆို့ဖို့တားမြစ်ဖို့မရရရနေနဲ့အကျန်းဖက်ပြီးတော့လောက်ရမယ်ဆိုတဲ့တည်င်းမျိုးတွေကျွန်တော်ကြားသိရတယ်အခုတခါတော့ကျွန်တော်ပိတ်ကော်တိုင်းသူကတော့စစ်ကောင်စီလက်အောက်ခံရဲတပ်ဖွဲ့ကနေပြီးတော့စီရင်ပြုတ်လောက်လာတဲ့တက်ချက်ကြီးမျိုးပဲဖြစ်ပါတယ်ဗျအာဆရာမျိုးဝင်ရဆိုလို့ရှိရင်စစ်ကောင်စီလက်အောက်မှာဒါတင်ပေါင်း20ကျော်တာဝန်ထမ်းဆောင်ပြီးတော့အခုတခါမှာတော့ဒါအာနာသိမိနောက်ပိုင်းအစောပိုင်းမှာစီရင်ပြုတ်လောက်လာတဲ့အဲရဲတပ်ဖွဲ့ဝင်တအုပ်ဖြစ်ပါတယ်ဗျဒါနဲ့ပတ်သက်ပြီးတော့ကျွန်တော်တို့တွေအဲရဲတပ်ဖွဲ့ရဲ့အဲလုံပုံကင်ပုံတွေပြီးတော့အဲဂျုံတွေးခဲ့ရတဲ့အတွေ့အကြုံတွေကျွန်တော်မေးမြန်းသွားမှာဖြစ်ပါတယ်ဗျအမင်္ဂလာပါဆရာဟုတ်ကဲ့မင်္ဂလာပါဆရာမင်္ဂလာပါဟိုဟာပထမဆုံးဆရာအဲရေဆုံးဆရာအကြောင်းလေးမိတ်ဆက်ပေးပါဦးဆရာကျွန်တော်ကဟိုစကိုင်းမျိုးအမတ်တရ6ကိုရင်းနှီးတက်ဖွဲ့စုမူယုံကလာတက်ခုံ361ရဲတကြက်ကြီးမျိုးဝင်ဖြစ်ပါတယ်ဟိုဆိုတော့ဆရာအဲဆရာဂျုံခဲ့ရတဲ့အထက်မှာလीအဲရဲတက်ဖွဲ့မှာတာဝန်ထမ်းဆောင်တဲ့အချိန်မှာမမရရဖြစ်ပြက်လေးရောရှိခဲ့ဘူးလားဆရာမမရရဖြစ်ခဲ့ရဆိုလုပ်ငန်းအနေနဲ့ကတော့ပုံမှန်တော့လုပ်ခဲ့တာပဲအဲမမရရဖြစ်ခဲ့တာဆိုအဲကျွန်တော်မြို့နယ်မှုနဲ့အနီးကနေတော့ဗျာအဲ့ဒါလည်းလက်ရှိကျွန်တော်တို့ကလည်းကျွန်တော်တို့လေးစားတယ်ကျွန်တော်တို့ချစ်ခင်တယ်ဒီအမေတော်အဆန်းစီနဲ့ပတ်သက်တာလည်းပြောပြမှာပဲเนาะအဲဘယ်လိုဖြစ်လဲဆိုကျွန်တော်2003ခုနှစ်ကျွန်တော်တို့မေလကျွန်တော်လက်ကုံကနေ28ရက်ဖြစ်မှာဗျာကျွန်တော်တို့အဲဒီမေတောင်ဆန်းသူကြီးဒီကျေကျုပ်ကနေလွတ်လာပြီးနောက်ပိုင်း2003ခုနှစ်ဒီစကိုင်းခီးစင်မှာပေါ့နော်ဟုတ်ဟုတ်ဟုတ်စကိုင်းခီးစင်မှာကျွန်တော်ကမြို့နယ်မှုနယ်နေကြတော့ကျွန်တော်တက်ဆိုင်ရာဌာနဆိုင်ရာတွေကျွန်တော်ဝုံဝုံထွက်ထွက်လေးတွေအဲ့လိုလေးရှိခဲ့ဘူးတဲ့အရင်ကလေရှိခဲ့ဘူးတော့အဲအဲ့ဒီနေရာ28ရက်နေ့မေတောင်ဆန်းသူကြီးတော့မန်လေးဘက်ကနေမှစကိုင်းခီးစင်စကိုင်းခီးစင်အဲ့လိုပဲဝုံဝုံထွက်ထွက်လေးအဲ့လိုလေးတွေရှိခဲ့တဲ့ခါကျတော့ဟိုအဲ့ချိန်မှာဒီမေတောင်ဆန်းသူကြီးလမ်းကြောင်းပိတ်ဆို့ဖို့တားမြစ်ဖို့မရရရင်လည်းအကျန်းဖက်ပြီးတော့လောက်ရမယ်ဆိုတဲ့တည်င်းမျိုးတွေကျွန်တော်ကြားသိရတယ်ဗျ။ဘာသူဆရာစင်။အဲကျွန်တော်ကြားသိရပါဆိုအဲ့တော့ကတော့ကျွန်တော်တို့ကဟိုပြည်ခိုင်ပြိုးအသိဝင်နေပေါ့ဗျာ။ပြည်ခိုင်ပြိုးအသိဝင်နေဆိုတော့အစည်းအဝေးတွေအစည်းအဝေးလုပ်ကြရတယ်ကျွန်တော်တို့သက်ဆိုင်ရာဌာနဆိုင်ရာတွေနဲ့လည်းသူဟိုတွားပြီးတော့အစည်းအဝေးလုပ်ရတာရှိတယ်။သူတို့ကတော့ပြည်ခိုင်ပြိုးအသိဝင်ဆိုတော့လည်းတက်မတော်လာတဲ့လူကအကြီးကြီးတွေပဲလေ။အဲ့မှာသူတို့ပြောကြတာပေါ့။ပြောကြတဲ့ခါကျကျွန်တော်လည်းတည်င်းသားသားကြားရတာပေါ့။ကြားရတော့ကျွန်တော်လည်းဟိုလို့ပြောရဲစိတ်ဝင်စားတော့မရှိသေးတယ်မဟုတ်ဘူးဒါမဲ့ကျွန်တော်ကကိုလေးစားတဲ့အဲဒီလူလူချစ်တဲ့ပြည်သူကချစ်တဲ့လူဆိုတော့ကျွန်တော်တစုံတစ်ခုဖြစ်လိဖြစ်냐ပေါ့ဗျာလောက်ကြမလားဟိုဘုန်းကစေးစားလေးလိုက်တွေ့လိုက်တော့သူတို့အမှန်တကယ်ဒီစကိုင်းမျိုးတရားကိုမကြော်စင်းနဲ့တရားမှလည်းပိတ်ဆို့ပိတ်ဆို့မပို့ဆို့ရင်စကိုင်းမျိုးဘဝနေမှာမကြော်စင်းနဲ့ဆိုတော့ပုံသားမျိုးလိုသူတို့အမိန်ပေးထားတယ်မိန်ပြတာသူတို့ပြည်ခိုင်ပြိုးတဲ့အဲ့ပြည်ခိုင်ပြိုးဆိုတာကျွန်တော်တို့အဲ့တော့ပြောင်းချက်ခိုင်နေတဲ့ဖွံ့ဖြိုးရေးအသိပေါ့ဗျာအဲ့သူတို့ရဲ့အဲစိတ်သက်ခိုင်မာတဲ့လူတွေရဲ့နောက်ပြီးကြအချားဟိုသူတို့နဲ့ပတ်သက်ကြောင်းလူတွေပေါ့နော်ကြေးရတဲ့နေမှာစူးစီးပြီးတော့ဒီဒီဇိုင်းထားဟိုဒီမေတော်ဆန်းသူတွေလမ်းကြောင်းကိုမကြော်ဘူးမရရင်မြို့ထဲမှာလည်းကိုပိတ်ဆို့ဖို့ဆိုတော့ကျွန်တော်တို့အဲ့လိုသူတို့ကြံစီတာဟိုကျွန်တော်ကတော့တဲတဲ့ကြီးအဲ့လိုကြားမိခဲ့တယ်ပေါ့ဗျာကျွန်တော်ကလည်းဟိုသူတို့ကိုနားထောင်ရင်လို့ရပါတယ်လို့ဘာရဲလို့မဆိုကျွန်တော်လည်းမဆိုင်အောင်ဒါပေမဲ့အဲ့လိုကြားသိခဲ့ရတော့ကြားသိတဲ့အတိုင်းတစ်ခုမှမသူတို့အဲ့ဒီ28ရက်နေ့ညမှာမေတော်ဆန်းကြီးတို့တရားဟုတ်ဖြစ်တယ်တရားဟုတ်ဖြစ်တယ်သူတို့မန်းလေးရလူလူကကျွန်တော်သိရတဲ့လောက်ပါဗျာအဲ့တရားအပြင်ဟိုးနောက်ဒီလူလူကအကျယ်ကြီးပဲပြန်ကြီးပဲအကျယ်ကြီးပြန်ကြီးအဲ့မှာမှဒီဘက်မှာဆိုလဲစကိုင်းဘက်မှာဆိုလဲမေဆုကိုကျူဖို့တကူစောင့်နေတဲ့လူတွေကလည်းအုပ်စုတွေကလည်းဟိုလန်တလန်လုံးအပြည့်အဲ့တော့တရားကဒစင်းနဲ့ရှိတာဘယ်ဟာလဲရှောင်းမောင်းလို့ညဒီလမ်းကမတော့အဲ့ကြဒီလမ်းမှာဆိုအဲ့တော့ကျွန်တော်ကဟိုဗျာတူတယောက်ကိုတော့ကျွန်တော်ပျောက်ပျောက်နိုင်ရင်တော့မရှိဘူးဒါမှမဟုတ်ကျွန်တော်မြို့နယ်မှုအနီးကမှနေတဲ့အခါကျကျွန်တော်ဟိုဗောလေဟိုကိုရှေ့မှာနေအဲ့လိုသူတို့လုံမဲ့ဟာဟိုမမြင်မရသေးဘူးတွေ့ရသေးတယ်ပုံစံတော့ဆူတောင်းရင်းနဲ့ဗောလေကျွန်တော်မြို့နယ်မှုနာမယ်အဲ့လိုနေရပါနေနေအဲ့ညာဘက်မှာအဲ့လိုမေဆောင်ဆန်းသူတို့ကျွန်တော်စကိုင်းမျိုးဖြတ်တာဗောနော်မိရစကိုင်းမျိုးဖြတ်ပြီးမော်လန်းအတိုင်းပဲသူတို့ထွက်သွားကြတယ်တော်တော်နဲ့လည်းလမ်းကြောင်းရတော့လူတို့ကိုကြော်ဖြတ်ဖို့မလွယ်ဘူးတန်းတရလို့မရဘူးသူတို့အဲ့မှာသူတို့ပိတ်လည်းပိတ်ဆို့လို့မရတော့ဘာလို့လဲသူတို့ဒီလူလူအင်အားနဲ့သူတို့လုံးမဲ့အင်အားနဲ့ဘလို့မှမမြအောင်ဘလို့မှလည်းမဖြစ်နိုင်ဘူးအဲနောက်ဆုံးများသူတို့လူအင်အားလောက်ကိုဒီပြည်သူနဲ့ဖိမှန်ဆုံးဖိလို့ရတဲ့ပုံစံမျိုးလို့အဲ့လိုပုံစံမျိုးရှိခဲ့တာပေါ့အဲ့ရနေမှာကျွန်တော်တို့မုံကမွာဘက်ကိုသူတို့ဆက်သွားတာပေါ့နော်တရွာအဲ့လမ်းတစ်လျှောက်လောက်မှာလည်းပြည်သူလူအင်အားနဲ့ပဲကျွန်တော်မုံကအထိရောက်သွားတာမုံကလမ်းခီးပြီးတဲ့နောက်ပိုင်းတော့ကျွန်တော်လည်းကိုယ်တိုင်တော့တွေ့မြင်ခဲ့ရတာမရှိဘူးဒါပေမဲ့တရင်လေးကုံဆက်လိုက်ကြတော့ကျွန်တော်တပင်းကိုရောက်ပြီးတော့နောက်ပိုင်းကြီရွာပဲပေါ့ကြီရွာလမ်းခွဲမှာကျွန်တော်သူအင်အားတွေတော်တော်ဟိုတွားတဲ့ကားလောက်ပဲရှိတော့တာ
နောက်ကလိုက်ပါတဲ့အင်အားလည်းတိမ်မရှိတဲ့အချိန်မှာမှာခုနကသူတို့ကျွန်တော်ကြားခဲ့ရတဲ့ပုံစံမျိုးလိုပဲသူတို့အကြမ်းဖက်ပြီးတော့လူတွေကိုသူတို့ဒီမှာပါလာတဲ့နေဆောင်ဆက်စုလူပါလာတဲ့ဥတင်ဥတို့ဘာတို့ကစပြီးတော့ဗျာငွေပါတယ်မှာပါလာတဲ့လူအကုန်လုံးသူတို့အကြမ်းဖက်လိုက်တယ်အကြမ်းဖက်တဲ့မှာမေတော်ဆန်းစုကြီးကတော့အသက်မသေးဘူးလို့ပြောတယ်အသက်မသေးတော့ကျွန်တော်ဒီကနေမှတဆင့်တဆင့်ကျွန်တော်တို့မုံဝါဘက်ကနေမှမြို့နမှုခေါင်းဆောင်ပြီးတော့ကားနဲ့ဒီဘက်ကိုကယ်ထုတ်လာပြီးတော့မေတော်ဆန်းစုရဲမေးနေပဲပေးကနေကြည့်ချက်ပြီးတော့ကျွန်တော်တို့ဟောပေါ့တရားဦးလေးစိတ်ကနေမှကျွန်တော်တို့ဟိုရန်ကုန်မြို့ပို့လိုက်တယ်လို့ပဲကျွန်တော်လည်းနောက်ပိုင်းအဲ့အားလေးဖြစ်စင်ရတော့ကျွန်တော်မျက်စိထဲမှာအဲလူသူညားတာရောနောက်သူတို့ပေါ့နော်ရဲ့ပိုင်ပိုင်နဲ့နဲ့လှုပ်ဖို့ကိစ္စမျိုးကိုပြည်သူအင်အားပါလာတဲ့ခါကျတော့လှုပ်လို့မရခဲ့တဲ့အကြောင်းလေးအဲ့အားလေးတခုတော့ကျွန်တော်ဘက်ကအမှတ်မှတ်ရတယ်ရှိခဲ့တယ်ဗျာဟုတ်ကြံတဲ့ဟာတွေကတော့ဟိုတာမန်ကျွန်တော်တို့ရဲလုံငန်းလှုပ်စင်အတိုင်းပဲလူကြီးလမ်းကြောင်းတွေသွားတာရှိတယ်ကျွန်တော်လမ်းကြောင်းရှင်းပေးခဲ့ရတာရှိတယ်အဲဒီမေယောတော်အောင်ဆန်းသူကြီးပဲအာဏာရပြီးတဲ့နောက်ပိုင်းကျွန်တော်တို့ဒီဘက်ဟောပေါ့ကောက်မှုတော်ဘွဲမှာရဟရင်နဲ့ဆင်းစင်ခါလာကျွန်တော်လမ်းကြောင်းရှင်းပြဒါတော့ပါပဲတာမန်မှာကျွန်တော်တူးကြရတော့အဲ့ဘဝတစ်လျှောက်လုံးမှာအဲ့တူးကြရတော့အဲ့တခုပဲကျွန်တော်သူတို့ရဲ့သတင်းတန်တွေကြားသိခဲ့ရတာပေါ့နော်။အာဟုတ်တယ်နော်ဆရာ။ဆရာပြောတာကိုကျွန်တော်နားထောင်ပြီးတွေးမိလဲဆိုတော့ဟိုပြည်သူသားအဓိကဆိုတဲ့ဥစ္စာကိုကျွန်တော်တွေးလိုက်ပြီ။ဟုတ်တယ်ဗျာဟုတ်တယ်။သူအင်အားကြီးရှိနေတဲ့ခါကျတော့သူတို့လုံးလို့မရတာ။တကယ်ဆိုကျွန်တော်မြဝါထင်းတောင်ဖြစ်သွားရင်တော့မှကိုရီဘာဆက်လို့လုံးဝမှမသိဘူး။အမေပဲဆွဲထုတ်ရမလား။ဘာလို့လဲ။ကိုကလည်းယူနီဖောင်းနေနေပါနဲ့ဆိုတော့အဲ့ချိန်မှာလည်းဘယ်လိုမှလုံးလို့လောက်တာတဲ့အခြေအနေမျိုးမရှိဘူး။ဒါတော့မှဆရာကမြို့နယ်မှုနဲ့အတူတူနေရမှာပေါ့နော်။ဟုတ်ကဲ့ဗျာ။ဟုတ်ကဲ့ဟုတ်ကဲ့ဆရာ။ဒီဖြစ်ပျက်ကလေးလည်းကြုံခဲ့ရပါတော့အဲဆိုတော့အဲ့ဒီကနေတဆင်းဒါစစ်တပ်အာဏာသိမ်းသွားရပါတော့စစ်တပ်အာဏာသိမ်းသွားပြီးတော့ဆရာကဘယ်လိုမျိုးအမိန့်ပေးမှုတွေကြုံပါလဲဘယ်လိုဖြစ်ပျက်မျိုးတွေကြုံပါသေးလဲဆရာကျွန်တော်အဲ့ဒီအာဏာသိမ်းတာပထမပိုင်းတော့မသိဘူးပြနောက်ပိုင်းအဲ့ဒီဖြည့်ရင်းနဲ့အင်တာနက်တွေလည်းဖြတ်ပါလေဖြတ်ပြီးတော့နောက်ပိုင်းသိတော့သူများကအဲ့ဒီဟိုအဖွဲ့တွေနဲ့ပဲရုံရောက်တာတည်းကျတော့ရုံကလူတွေလည်းကိုယ်လုံးကပဲကိုယ်လုံးတာသူတို့လည်းတကယ်တမ်းသူတို့လည်းမသိသေးသဘောလားမသိဟဲ့ဘေးတဝင်းကြီးကိုရောက်သွားတဲ့အချိန်မှာမဟုတ်ဘူးကိုမျိုးဝင်းကြီးလူပဲခင်ဗျာစစ်တပ်ကအာဏာသိမ်းလိုက်ပြန်ပြီဟာဟုတ်လားဗျာဒီလောက်ကြီးအစင်ပြေနေရပြီအားလုံးရိုက်ဖြစ်နေတဲ့အချိန်ကြောင့်ပါဗျာအာဏာသိမ်းတဲ့အာဏာသိမ်းတဲ့အကြောင်းကျွန်တော်သိတယ်ဒီအာဏာသိမ်းကျွန်တော်တိုင်းပြည်ကတော့အောင်ပါပဲဆိုတာကျွန်တော်သိတယ်သူတို့လည်းအဲ့လိုပဲပေါ့ခင်မရရင်လည်းအဲ့လိုပြောရင်အဲ့လိုနေထားနေခဲ့တာပေါ့နော်အဲ့မှာလည်းကျွန်တော်တို့နေ့အသုံးတော့အေးသေးတယ်ဒကာမျိုးကခက်အေးလို့တယ်နောက်3-4ရက်လောက်နေကကျွန်တော်တို့ဆန္ဒပြရတယ်ဖြစ်ဒီပြည့်ချီမှာလည်းဖြစ်နေကြပြီလေစန္ဒလက်မခံမှုဆိုလည်းဖြစ်တော့အမှစကိုင်းမျိုးကလည်းအဲ့လိုပဲသူကြောင်သားလေးတွေအဲဒီစကိုင်းတက္ကသိုလ်ကတော့နောက်နေပညာတက္ကသိုလ်ကကလေးတွေအကုန်လုံးထွက်လာကြတယ်ရက်ကွက်ထဲကလည်းအချို့အုပ်စုတွေထွက်လာပြီးတော့လောက်ကြတယ်လောက်တဲ့မှာသူတို့ပထမတိုင်းအဲ့လိုအုပ်စုတေးသေးလေးတွေကသူတို့နှိမ်နှင်းတယ်အကာပြုတ်တွေလောက်တာအစားသူတို့ဖြိုခွင်းကြတယ်ဖြိုခွင်းပြီးလူတွေကိုခြောက်လှမ်းပြီးလုပ်ဒါမှမဟုတ်ကျွန်တော်တို့တည်သာဖြစ်ခဲ့တာ2-5လုံးဆိုပြီးကျွန်တော်တို့ဒီလူတို့ကနေအော်လိုက်တဲ့အချိန်2-5လုံးမှာဒီလိုပဲတဏ္ဍာလုံးဆန္ဒပြကြမှာဆိုတဲ့အခါကျတော့2-5လုံးမှာကျွန်တော်စကိုင်းမျိုးရလုံးဝအပြည့်ပဲ။ဒီနေရရောပေါ့နော်မြို့ပေါ်နေရဆိုအစုံပေါ့ဆန္ဒပြဒီစစ်အာဏာရှင်ဒီစစ်အုပ်ချုပ်ရေးကိုမကြိုက်ကြဘူး။ဟုတ်တယ်။မကြိုက်ကြတဲ့သူအကုန်လုံးမြို့ရွာတွေအကုန်လုံးကတက်လာကြပြီးတော့စကိုင်းမျိုးမှာလူစုလူဝေးနေပေါ့နော်အကုန်လုံးအဲ့ကျွန်တော်မြို့မှာဈေးကြီးမှာဆိုရှင်ကျွန်တော်တို့တက်တက်ပါဗျာအဲ့လိုခုနကပြောတဲ့ပေါ့ဒီတော်တော်အိုးအိုးစုစုများတဲ့အခြေအနေကြီးပေါ့အဲ့မှာကျွန်တော်လူအုပ်စုကြီးများနေခါကျတော့သူတို့ကျွန်တော်တို့ကပါတော့တော့သူတို့နှိမ်နှင်းဖို့လောက်ကောင်းလုတ်ပါတယ်အဲ့တော့သူတို့ကလူတွေတားမြစ်ဖို့တော့အမိန်ပေးတယ်ဒါမှကျွန်တော်ခရိုင်ရဲတပ်ဖွဲ့မှုဘက်ကနေပြီးမှဒီအိုင်းလုတ်လိုက်ရှင်လူတို့ကလည်းနဲတော့လူတို့ကြီးမဟုတ်ဘူးအစင်မပြေနိုင်ဘူးဆိုတာသူရဲ့လုပ်ငန်းတဘောမဟုတ်ဘူးဟိုတိရတာပေါ့နော်အဲ့အဲ့အချိန်မှာသူတို့ကောင်းမှုမဲ့သူတို့လုတ်ပိုင်ဖို့ပြတဲ့တဘောမျိုးလိုပဲလုတ်တယ်လုတ်တယ်လုတ်လိုက်တဲ့ခါကျတော့ဘယ်လိုပြောမလဲသူတို့ပွဲ2-5လုံးပွဲကအောင်မြင်တာပေါ့နော်အောင်မြင်တယ်လို့ပြောလို့ရတယ်เออถ้าแม้นอกแยกจ้ะรอตรุ2-5ยงป่วยปี้เสร็จจ้ะมานอกแยกจ้ะรอบลูนี้ยังไม่ผิดผิดอพั้นป่ะรอมั้ยพั้นอ่ะมั้ยอืมบะเนี่ยวอย่าพั้นอ่ะมั้ยบะพั้นยังไอ้ขยายมูนู่นน่ะมูอลุไม่หลุดอ่ะพั้นอ่ะมั้ยสรุปตรุไอ้มาอพั้นซิ้นนี่มาถั่วละอ๋ออลุสันนับป่ะไอ้เฉยมาตรุคนน่ะบอกได้อกูตีเลยจนอตีเลยสรุปนำเบดิหลุดล้าไม่หลุดล้าสรุปแล้วตีจะไม่ตีอูญัตน่ะตั้นปี้แต่ตรุนี่ละตรุว่านำเบดไปกอกปี้แล้วตรุตะชุสนำเบด2ลงหลุดเดียวได้สิเออไอ้อลุหว่าบ่อมูอมูဖွင့်ထားတာကိုပဲကိုကိုမင်းမသိဘူးအဲဟိုကိုကိုကဘာလူတီများတဲ့လူတီများတာပေါ့ဗျာအမှန်လူတီများတဲ့ဝန်ထမ်းပိုင်းဆိုင်ဆိုဌာနဆိုင်တွေများတော့စီမနာရကဘသူမိတက်ကဘသူမိတက်ကဘသူနောက်ဟောလာပြက်စစ်ကဘသူဆိုတဲ့ပုံစံမျိုးလေးနာမည်တွေကိုသူတို့ကအမှန်တကယ်အဲ့ထက်မှာထဲထဲဝင်ပါနေလားမပါနေလားလည်းမသိဘူးတချို့ဆိုရင်သူ့နာမည်သာပါကျွန်တော်ပြောလိုက်တယ်ဗျာနောက်ဆုံးခမရပါနေပြီဆိုတော့ကျွန်တော်တစ္ဆာပေါ့တာမဟုတ်ကျွန်တော်ကသူတို့အန်နယ်ဖြစ်မှာကြောင့်ကျွန်တော်ပြည်သူဘက်ကကျွန်တော်ရက်တည်ပြီးသူတို့ကိုကျွန်တော်ပြောပြခဲ့တာပေါ့အဲ့ဒါမျိုးတော့ရှိတယ်အဲ့မှာသူနောက်အဲ့မှာ
မလ28ရက်နေ့ကျတော့ဆန္ဒပြမှုကတော်တော်လေးပြင်းပြင်းထန်ထန်ရှိခဲ့တယ်တက်ကူစန့်ကျင်တဲ့ပုံစံမျိုးလို့သူတို့လောက်ကြတဲ့အခါကျတော့အမှန်ရင်ဆန္ဒပြမှုရှိတယ်အဲဒါပေမဲ့မြို့ထဲမှာတော့မပြဘူးမြို့ပြင်မှာပြနေမြို့ပြင်ကဘယ်နှလေးဆိုငါးတက်ကြီးပဲမှာဆန္ဒပြတယ်အဲမှာအုပ်စုတွေရွာအုပ်စုတော်တော်ပြင်းပြင်းထန်ထန်လုပ်နေတယ်ဆိုတော့အဲတက်ကရှင်းမှုဆိုပြီးတော့ကျွန်တော်တို့ငါးတက်ကြီးဘက်ကိုသွားလိုက်ကြတာအုပ်စုလိုက်ကျတော့အမဟိုဘက်ကတအားလူလူတွေကများတော့သူတို့ပြစ်ဖောက်တာတွေလောက်လိုက်ခါကျတော့လူတယောက်ကတေသွားတယ်ပေါ့ဗျာကျွန်တော်တင်နာချင်းကထန်အရပြတေသွားတယ်အဲ့မှာလည်းမြို့ထဲကလူတွေလည်းတေသွားဟာဒီလူပဲပြစ်ခတ်ကုန်ပြီငါတို့လူတွေတေကုန်ပဲဆိုဒီကမြို့ထဲကလူတွေလည်းအိုးအိုးဖြစ်တဲ့ခါကျတော့ငါတဲ့ကြီးဘက်ကအုပ်စုကရွာဘက်ကအုပ်စုတို့သူတို့ဟိုဘက်ဆက်တို့လို့မရဒီဘက်ကမြို့လူလူကလည်းပိတ်ထားတဲ့ပုံစံမျိုးဖြစ်ပြီးတော့သူတို့ဟိုသွားတဲ့အင်အားတွေကိုအဲ့ရအောင်ဖောက်ထွက်ရဆိုတဲ့ခါကျသူတို့အဲ့မပြစ်တာခတ်တာတွေကတော့အဲတနက်နေ့ပြစ်ချင်းကောက်တာကြီးအဲ့လိုပုံမှန်မျိုးရှိတာပေါ့နော်အဲ့ဒါလည်းသူတို့တက်ဆိုင်ရတိုင်မှုတွေတက်မှတ်မှုတွေအမိန်ပေးခဲ့တာပေါ့နော်ကျွန်တော်ကလည်းသူတို့ဘေးကလူတွေတော့ကျွန်တော်လည်းဟိုအရင်တော့ကတော့ပြောပြနိုင်တယ်ဆိုမှအဲ့ပြက်ခတ်တဲ့နေရာကျွန်တော်မပြောပြနိုင်ခဲ့ဘူးကျွန်တော်တို့ကလည်းကုတ်တောက်ဝင်ကကိုအပြင်းမထွက်ရအောင်ဆိုတော့ဒီရုံးထဲမှာပဲနေခဲ့တာကတော့အဲ့အဲ့မှာနေခဲ့တော့ပြောပြတာတွေတော့သူတို့ဖောက်ထွက်လာတယ်ဒီဘက်ချင်းစုတာဦးကြီးလမ်းပေါ်ကြမှာတခါလူတယောက်ထက်သေးလူသေးပြီဆိုတော့ကျွန်တော်တို့ဒီဘက်ကပြည်သူတွေအကုန်လုံးရှေ့ရသွားကြတာပေါ့ကျွန်တော်လည်းအဲ့တာဝန်ပြီးဆုံးတဲ့အချိန်မှာအဲ့ဘက်ဒီပတ်ကြည့်လိုက်တော့သူတို့ရဲ့ပြက်ခတ်ထားတဲ့ဟိုပေါ့နော်ဒီညိုအောင်ဆွဲနေတဲ့အားတွေမီးရှို့ထားတဲ့ဟာတွေဒီလူကမီးပြန်ရှို့ထားတာအကုန်လုံးတော့တွေ့ခဲ့ရတယ်ပေါ့နော်ဒါပေမဲ့လူသေးတဲ့လူတော့ကျွန်တော်ကိုယ်တိုင်တော့မတွေ့ခဲ့ရဘူးပေါ့ဟုတ်ကဲ့ဟုတ်ကဲ့ဟုတ်ကဲ့ဟုတ်အခုလိုပြောပြပေးရလဲကျေးဇူးများတင်တယ်ဟုတ်လားဆရာအဲ့ဒီကနေတဆင်ဆရာဘယ်လိုလုပ်ပြီးတော့စီရန်လုပ်ပြခဲ့ရလဲဆရာကျွန်တော်ကရင်ကနေမှစီရန်လုပ်မယ်ဆိုတဲ့အတွေ့အကြုံရှိတယ်ဗျရှိတယ်ကျွန်တော်မှလည်းကိုပိုင်လုပ်ငန်းလေးတွေပေါ့ရှိတယ်เนาะအဲ့ဒါလေးတွေကျွန်တော်ကလည်းလက်ဆက်သိမ့်ပြီးတော့ပေါ့เนาะလက်ဆက်သိမ့်ပြီးကျွန်တော်ပြီးတော့သခိုင်းမှာလူသေးပြီးလို့ရှိရင်တော်နဲ့မပြီးတော့သူကတကယ်တက်ပြီးကျွန်တော်အရင်တော့ဟိုဘက်ကတည်င်းမဲ့ရတာဥမာနေပြည်တော်မှာဖြစ်သွားတဲ့ကိစ္စမျိုးတွေတို့မန်းလေးမှာဖြစ်သွားကိစ္စမျိုးတွေဆိုကျွန်တော်အဝေးကနေကျွန်တော်ကြားသိနေရကျွန်တော်ပြီးတော့အင်တာနက်ကလည်းဖြတ်ထားတဲ့အချိန်ဆိုတိတ်ပြီးတိုးတဲ့တွေပါတယ်တိတ်ပြီးမကြည့်ဟိုမသိရအောင်ဒါပေမဲ့မျက်စိတတိကြီးကဒီမှာသခိုင်းမှာလူသေးသွားပြီလူသေးသွားရင်ကျွန်တော်တို့ကဟိုတချို့လူကြမသိကြဘူးဒါရင်နေမယ်ဒါပေမဲ့တချို့ကသိတယ်ဒါလည်းဒီကောင်တွေကလမ်းကြောင်းပေါ်ကနေဒီကောင်တွေတရင်နေပြေးနေတာဒီကောင်တွေပဲဆိုတဲ့ပုံမျိုးဆိုတော့သူတို့ကဘလုံးနေသိကိုသိတယ်လမ်းကြောင်းတက်လာအဲ့တော့ကျွန်တော်ကဒီစီတန်လုံးမဲ့ရေချက်ကလည်းမပြတ်ဘူးလူလည်းသိပြီဆိုတော့ကျွန်တော်ကလည်းကြာကြာတော့နေလို့မရတော့ဘူးလက်စားသိပြီကလေးလည်းကျွန်တော်ကသားနှစ်ယောက်ရှိရလေအမျိုးသမီးရောပြောပြီးဟာမင်းတို့လောဆယ်တော့ခဏနေခဲ့ဦးသူတို့အန်နဲ့ပြုပြီဆိုမှငါရောက်အောင်မင်းတို့ရောက်အောင်ခေါ်မယ်လောဆယ်နေခဲ့လိုက်အောင်ငါဆိုတော့တို့ဒီ CDN လုတ်တဲ့အတိုင်းအတူမှသူတို့ဘာမှအခုချိန်ကြီးတော့ NLP ကနေမရှိသေးဘူးအဲ့လိုပုံစံမျိုးဆိုတော့အဲ့ဒါကျွန်တော်ကလည်း31ရက်နေ့ကျကျွန်တော် ready ဖြစ်သွားပြီအဲ့မှာလည်းဟို NG ဘက်ကဝန်ကြီးတွေပါလဲလဲဒါ31ရက်နေ့ကနောက်ဆုံးဖြစ်တယ်ဒီနေ့မှမလို့ရင်ကျွန်တော်ဒါ CDN ကိုဟိုတကားပိတ်ပြီဆိုတဲ့အတန်မျိုးတွေကလည်းလုတ်လာကြတဲ့အချိန်ကျကျွန်တော်ကလည်းအဲ့ဒီဟာရဲ့အကျုံးတွေကျွန်တော်ဝင်ရင်းတယ်နောက်ဆုံး point လို့ပြောကျွန်တော်လာတာတော့မထုတ်ခဲ့ဘူးဗျာအဲ့ဒီကျွန်တော်လာတာမထုတ်ခဲ့ဘူးမထုတ်ခဲ့ကျွန်တော်31ရက်နေ့ကျကျွန်တော်ထွက်လာခဲ့တယ်ထွက်လာခဲ့ပြီးကျွန်တော်ကိုပိုင်းလည်းရေးနေကျွန်တော်တက်ဖွဲ့စုံမှုတစ်စင်တက်ဖွဲ့မှုရှိကိုကျွန်တော်စီကံလုပ်တဲ့ဆိုကြောင်းတရားဝင်စာရေးပြီးကျွန်တော်ထွက်လာခဲ့လိုက်တယ်။ထွက်လာခဲ့ပြီးတော့ကျွန်တော်အဲဒီစာနဲ့ကျွန်တော်ရဲ့ဟိုယူနီဖောင်းပါတဲ့တပ်ပုံနဲ့ပေါ့နော်အဲဒါကိုကျွန်တော်တရင်တော့တယောက်ရှိကျွန်တော်ပို့ပေးလိုက်တယ်။အဲတရင်တော့ကတစ်စင် DVB ဒီပိုင်းပို့တော့DVB မှာတော့ပါရလို့ပဲသိရပါတယ်။ဒါပေမဲ့ကျွန်တော်လည်းကိုတိုင်းတော့မြင်တွေ့ခဲ့ရမှရှိပါဦး။ကျွန်တော်ဘာလို့ဆိုတော့ကျွန်တော်နေဘက်ကိုသွားပို့နေချိန်မှာနေဘက်ကလူတွေကအဲ့လို DVB မှာကြည့်လိုက်ရတဲ့ဦးမျိုးကြီးစီရလောက်သွားလို့ပြောလို့မို့လိုအပ်တာပြန်ပို့အောင်ဆိုပြီးလာကြလူတွေအများကြီးပဲအဲ့တော့ဟုတ်ကဲ့ဗျာဟုတ်ကဲ့ဆရာအခုလို့ပြည်သူ့ရဲ့ရည်ရွယ်ချက်တကယ်လေးစားရပါတော့